2015ခုနှစ်တက္ကသိုလ်ဝန်ထမ်းဆောင်မှုဝဲမြန်မာစာဘာသာရပ်ကိုမတ်လ17ရက်နေ့မှာစတင်ဖြစ်စွခဲ့ကြပါတယ်။ဒေါခင်နှင်းဖြူစိုးကပေးပို့ထားပါတယ်ရှင်။2014-2015 ပညာသင်နှစ်ရဲ့တက္ကသိုလ်ဝန်ထမ်းဆောင်ပွဲကိုဒီနေ့မတ်လ17ရက်နေ့မှာမြန်မာစာဘာသာရပ်ကိုကျောင်းသားကျောင်းတို့အများစုကဖြေဆိုနိုင်ခဲ့တယ်လို့ပြောပါတယ်။မေခွန်းအကြည့်ပါအားလုံးဖြေရလွယ်တဲ့ခါမှာတော့စွန့်မှုလည်းမရှိတော့ဘူး။အကုန်လုံးတည်း။ဒီနေ့မေခွန်းကစထားရတယ်လည်းတိုးပါတယ်။အပုပ်ရှည်ဆိုရင်တော့ပို့တိုးတယ်။ဖြေနိုင်ပါလား။ကောင်းဆုံးတော့ဖြေခဲ့ပါတယ်။မတ်လ10ရက်နေ့မှာလက်ပရန်ကျောင်းသားတပိတ်အကြံဖတ်ဖြုတ်ခွင်းခံရမှုဖြစ်ပြီးနောက်တနေ့မှာတက္ကသိုလ်ဝန်ဆောင်ပွဲကျင်းပပြုလုပ်တာလည်းဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီကျောင်းသားတပိတ်ဖြုတ်ခွင်းခံရမှုနဲ့ပတ်သက်ပြီးတော့အားလုံးအေးချမ်းဖြစ်စေခြင်းနဲ့လို့ကျောင်းသားမိဘတချို့ကပြောပါတယ်။အန်ဒီအနေနဲ့ကတော့အားလုံးအေးချမ်းပဲဖြစ်စေခြင်းပါတော့။ဘာမှဖြစ်ပဲအန်ဒီအကင်းကလေးရှင်ပဲဖြစ်စေခြင်းပါတော့အန်ဒီ။အစိုးရပုံမှန်တော့မရှိတော့မရှိပါဘူး။ဘာဖြစ်လဲဆိုတော့အကုန်လုံးဟိုဘောနော်လွယ်လွယ်ကူကူနဲ့ဘောနော်သူတို့တွေဟိုဖြည့်ရှင်းပေးမိမယ်လို့ထင်ပါတယ်။တက္ကသိုလ်ဝန်ဆောင်မှုဘက်ကိုမတ်လ17ရက်နေ့ကမြန်မာသားစတင်ဖြေဆိုခဲ့တာပါ။သံပွဲမဖြေဆိုခင်က Facebook စာမျက်နှာမှာကြိုတင်မေးခွန်းများပေါက်ကြားခဲ့တယ်လို့သတင်းထွက်ပေါ်ခဲ့ပေမဲ့မှန်ကန်မှုမရှိခဲ့ပါဘူး။တက္ကသိုလ်ဝန်ဆောင်မှုဘက်ကိုမတ်လ17ရက်နေ့ကနေ20ရက်နေ့အထိမြန်မာပြည်အနှံ့မှာပြုလုပ်တော့မှဖြစ်ပါတယ်။ကျွန်မခင်းနှင်းဖြူဆိုပါ။